ဟုတ်ကဲ့ကျမတို့ဒီမေဂျန် college ကတော့ဒါအခြေအနေအရပေါ့နော်ဒါမဖွင့်မဖြစ်အနေနဲ့နေထားမှာဖွင့်လိုက်ရတဲ့အခြေအနေရှိပါတယ်ဘာလို့လဲဆိုတော့အားလုံးသိကြတဲ့အတိုင်းပဲ2011ခုနှစ်စစ်ပွဲမတိုင်ခင်ပေါ့ကျမတို့ဒီ KO အစိုးရနဲ့ဒီမြန်မာပြည်အစိုးရမြန်မာအစိုးရတွေကနေပြီးမှသူတို့ကြားအစိုးရနှစ်ဖက်ကြားထဲမှာပညာရေးနဲ့ပတ်သက်ပြီးမှသဘောတူညီမှုတွေရှိခဲ့တယ်။ပညာရေးနဲ့ပတ်သက်တဲ့သဘောတူညီမှုကဆိုလို့ရှိရင်ဒီဘက်ကအကြောင်းသားတွေဟာဒီမြန်မာအစိုးရအကြောင်းတွေမှာဒီဘက်ကအကြောင်းကပြီးွားလို့ရှိရင်ဒီမြန်မာအကြောင်းတွေမှာဆက်သက်ပိုင်ခွင့်ရှိတယ်။အဲဒီတော့ဒီဘက်မှာဆယ်တန်းဖြည့်ပြီးလို့ရှိရင်လည်းဒါမြန်မာအစိုးရအကြောင်းမှာတက္ကသိုလ်ဆက်သက်ပိုင်ခွင့်ရှိတယ်။ဒါပြီးမှ2011ခုနှစ်ကနေပြန်မှဖြစ်ပွားလာတဲ့စစ်ပွဲပြန်စပြီးကြတဲ့အနေကျမတို့ဒီမြန်မာအကြောင်းသားတွေကအဲ့ဒီအခွင့်အရေးဆုံးရှုံးခဲ့ရပါတယ်ဒီမြန်မာအစိုးရအကြောင်းတွေမှာဒီအကြောင်းဆက်တဲ့အခွင့်အရေးအလူလူလေးနဲ့အစိုးရနှစ်ခုကြားမှာပြည့်ပြဲသွားတာပေါ့အဲ့တော့ကလေးတွေဟာအကြောင်းသားတွေကဒီဘက်ကအကြောင်းပြီးပြီမဲ့ဟိုဘက်ကအကြောင်းပြန်ဆက်တက်လို့မရတော့တစ်ဖက်မှာပြန်ကြည့်လိုက်မှဆိုလို့ရှင်လဲစစ်ပွဲဖြစ်နေတဲ့အတွက်ကြောင့်မလို့အကြောင်းတွေအများကြီးပိတ်ထားခဲ့ရတယ်အဲ့တော့ကျမတို့ဒီဘက်ကဆန္ဒအောင်တဲ့ကလေးတွေဟာတက္ကသိုလ်တက်ဖို့အခွင့်အလမ်းမရှိတော့ဘူး။အဲ့တော့ဆိုရနေမှပြန်ကြည့်လိုက်တဲ့အချိန်မှာ2011ခုနှစ်ကတည်းကနေဖြစ်ပွားခဲ့တဲ့စစ်ပွဲကြောင့်ပြေးခဲ့ရတဲ့အကြောင်းတွေဟာကျမတို့ဒီကြောင်းစတင်ဖွင့်လှစ်ဖို့ပေါ့နော်2015ခုနှစ်မှာပလန်ချခဲ့တာပေါ့။အဲ့တော့အဲ့ဒီအချိန်ချင်းဆိုလို့ရှင်9နှစ်အတော်တွင်းမှာဒီ KO ဆိုရအကြောင်းကနေပြီးမှဆန္ဒအောင်တဲ့အကြောင်းသားတွေထောင်နီးပါဆယ်ရန်အောင်ပြီးမှအကြောင်းပြန်ဆက်မတက်နိုင်ပဲနဲ့တို့ဒီစစ်ဆောင်ရင်းနဲ့ပဲကုဒေသမှာပြေးရင်လွှားရင်ပေါ့နော်ပြီးတော့ကုဒေသမှာနေရင်းနဲ့ပဲဒီလိုအချိန်ကုန်ခဲ့ရတာပေါ့ပညာဆက်ပြီးမှစီးပူးခွင့်မရှိခဲ့ဘူးအဲ့ဒါကြောင့်မလို့ကဲအစိုးရနေပြီးမှဒီအခြေအနေကိုတည်တဲ့အတွက်ကြောင့်မလို့ဒီအကြောင်းကိုမဖွင့်မဖြစ်အနေထားမှာကျမတို့ဖွင့်ခဲ့ရပါတယ်အဲ့တော့ပြောမှဆိုလို့ရှင်တော့ဘာမှဒီ plan ကကောင်းကောင်းမွန်ချခဲ့တာမဟုတ်ပေမဲ့လူအလိုဖွင့်ရတဲ့အခြေအနေမှာဒီကဲဟိုခေါင်းဆောင်တွေနဲ့ကချင်အမျိုးသားပညာရေးကိုစိတ်ဝင်စားတဲ့ဒီပမာပြည်မှာရှိတဲ့ကျမတို့ဒီကချင်တိုင်းသားတွေရဲ့ပြီးတော့ပြည်ပမှာရှိတဲ့ကချင်တိုင်းသားတွေရဲ့ပူပေါင်းပြီးမှအစီဝေစပြီးမှထိုင်ခဲ့တယ်အဲ့ဒီအချိန်မှာအကုန်လုံးကကချင်တစ်မျိုးသားလုံးကလိုအပ်နေပြီးကျမတို့ကချင် college တက္ကသိုလ်တွေကလိုအပ်နေပြီးဆိုမှသူတို့တဘောတူညီတဲ့အတွက်ကြောင့်မလို့အစီဝေးပေါ့နော်တရားဝင်အစီဝေးကိုစထိုင်ခဲ့တယ်။ထိုင်ပြီးမှ3လအကြာမှာကျမတို့ဒီမိုက်ချောင်း college ကိုစပြီးမှဖွင့်လိုက်ခဲ့တယ်။2015ခုနှစ်ဇူလိုင်လမှာစီဝေးစထိုင်ပြီးမှ2000ထဲမှာ2015ခုနှစ်စက်တင်ဘာလမှာကျောင်းကိုဖွင့်လိုက်ခဲ့တယ်။အဲ့တော့အခြေအနေရဖွင့်လိုက်တဲ့အကြောင်းတခုလို့ပြောလို့ရပါတယ်။ဟောကျမတို့ကျောင်းစဖွင့်တဲ့အချိန်မှာခုနပြောသလိုပဲဒါအချိန်နည်းရဖွင့်လိုက်တဲ့အကြောင်းဖြစ်တဲ့အတွက်ကြောင့်မလို့2011ခုနှစ်စက်တင်ဘာလနေ့ကျောင်းစဖွင့်တဲ့အချိန်မှာဆိုလို့ရှင်ကျမတို့က college လို့နာမည်ပေးထားပြီးမဲ့ဒီသင်ကြားရေးမှာဆိုလို့ရှင် college level ကိုကျမတို့မရောက်ရှိခဲ့ဘူးအဲ့တော့2015ခုနှစ်စက်တင်ဘာလနေ့စမှာဖွင့်တဲ့အကြောင်းကဒီ short course တွေ college ကိုတက်လာနိုင်ဖို့အတွက် preparation အနေနဲ့ကျမတို့ဒီ short course တွေဒီ diploma certificate program နဲ့ကျမတို့စခဲ့တယ်အဲ့တော့တစ်နှစ်လုံးလုံးကိုကျမတို့ကလေးတွေကိုဒီ preparation course တွေအရင်သင်ပေးပြီးမှ short course တွေအရင်ပေးပြီးမှ2016ခုနှစ် August လနေ့စပြီးမှကျမတို့ဒီကျောင်းကို college level ကိုကျမတို့ promote လုပ်ခဲ့တယ်။အဲ့ဒီအချိန်ကနေစပြီးမှကျမတို့ကဒီ preparation course ကိုတစ်နှစ်မဟုတ်ဘဲနဲ့6လကိုကျမတို့ short ချလိုက်တယ်။အဲ့တော့ pre class ဆိုတာအခုထက်ထိကျမတို့ရှိပါတယ်။ကလေးတွေ college တက်မဲ့ကလေးတွေကို preparation ဒီ language တို့computer skill ပြီးလို့ရှိရင် creative thinking skill တွေပေါ့နော်သူတို့ကိုဒီ college level ကိုတက်နိုင်ဖို့အတွက်ဒီ skill တွေကိုဖြည့်ပေးတဲ့ preparation class ဆိုတာကိုကျမတို့6လအခုလည်းပေးနေတယ်အရင်တစ်နှစ်ပေးတာအခု6လကျမတို့short လိုက်တယ်ပြီးလို့ရှိရင် college level မှာဆိုလို့ရှိရင်ကျမတို့3နှစ်ကျမတို့သတ်မှတ်ထားတယ်အဲ့တော့3နှစ်မှာတနည်းမှာဆိုလို့ရှိရင် semester နှစ်ခုပေါ့ first semester second semester နဲ့3နှစ်ကျောင်းသားတွေသင်ရတယ်အဲ့တော့2016ခုနှစ်ကနေကျမတို့
college ကို promote လုပ်လိုက်တဲ့အချိန်ကနေစပြီးမှကျမတို့မိသား၅ခုကိုကျမတို့ကလေးတွေကို offer လုပ်တယ်ကလေးတွေတို့ရဲ့စိတ်ဝင်စားတဲ့ဘာသာရပ်တို့ရဲ့ဒီအဲ background ပေါ့နော် background ပေါ်မူတည်မှတို့ကနေပြီးမှရွေးချယ်ပိုင်းကိုရှိတယ်ကျမတို့ပေးတဲ့ဘာသာရပ်တွေက politics education development studies environmental management ပြီးလို့ရှိရင်ဒီ english major ရဲ့ပြီးလို့ရှိရင် computer science ဆိုတဲ့ major ၅ခုကိုကျမတို့သူပြုပါတာရဲ့အနေနဲ့ကလေးတွေကိုရွေးချယ်ခွင့်ပေးထားပါတယ်။ကျမတို့ဒီဘာသာရပ်တွေကိုပေးတယ်ဆိုတာကျမတို့ဒီ college level promote လုပ်လာတဲ့အချိန်မှာကလေးတွေရဲ့စိတ်ဝင်စားမှုကိုကျမတို့က assessment အရင်လုပ်ပါတယ်။အဲ့ဒီအချိန်မှာကလေးတွေအများပိုင်းကတော့ဒီ politics ရဲ့ computer english study ကိုသူတို့ရွေးချယ်တာများတယ်။ဒါပေမဲ့ environmental management နဲ့ development studies ကြတော့သူတို့စီမှာ knowledge ကတိတ်မရှိသေးဘူး။ဒီကလေးတွေဒီ environment နဲ့ development ကိုသူတို့ဒီ background တွေကိုဒီ major တွေနဲ့ပတ်သက်တဲ့ information တွေကိုသူတို့တလောက်မရှိသေးဘူး။ဒါပေမဲ့ကျမတို့ဒီဆီယာမပိုင်းအနေနဲ့ပြန်ကြည့်လိုက်လို့ရှင် development နဲ့ environment ဟာဆိုလို့ရှင်ရင်ကျမတို့ data မှာတကယ်မရှိမဖြစ်လိုအပ်တည်နေတဲ့ပညာရပ်ဖြစ်တဲ့အတွက်ကြောင့်မလို့ဒါလာမဲ့အချိန်အတွက်လာမဲ့အချိန်မှာကျမတို့ဒီကချင်ပြည်နယ်ဒါမကပေါ့နော်မမပြည်သခွင်မရှိတဲ့ကျမတို့ရဲ့ပညာရပ်တွေနဲ့ဆက်နွယ်လို့ရအောင်ပြီးလို့ရှိရင်ကျမတို့ဒေတာတွေကိုလည်းအထောက်အကူပြုပေးနိုင်တဲ့ပညာရပ်တွေကိုကျမတို့ဟိုသင်ကြားပေးနိုင်အောင်ပေါ့နော်ဒီဘာသာရပ်တွေနဲ့ဟိုပြောမယ်ဆိုလို့ရှိရင်တော့ဒီဘာသာရပ်တွေဟာဆိုလို့ရှိရင်ကျမတို့ဒေတာနဲ့လည်းလိုက်ဖက်တယ်လူလဲလူအပ်နေတဲ့ဘာသာရပ်တွေဖြစ်တဲ့အတွက်ကြောင့်မလို့ဒီကလေးတွေအနေနဲ့ဒီဘက်ဘာသာရပ်တွေမှာဟို info သူတို့ဒီ information တွေကိုရပြီးမှဒီဘက်ဘာသာရပ်ကိုထူးချွန်တဲ့ technician တွေထလာဖို့အတွက်ကျမတို့ရည်ရွယ်ပြီးမှဒီဘာသာရပ်တွေကိုဒီတော့ပေါ့ပြီးခဲ့တာဖြစ်ပါတယ်ကျမတို့ဒီကျောင်းခွင့်ရတဲ့ကျမတို့အဓိကရည်ရွယ်ချက်ဟာဆိုလို့ရှိရင်ဟိုပြီးမှပညာရေးအတွက်အကျုံးဝင်အောင်ဖွင့်ခဲ့တဲ့ကျောင်းမဟုတ်ပါဘူးကျမရှင်းရှင်းပြောမယ်ဆိုလို့ရှိရင်တော့ပေါ့နော်ဘာလို့လဲဆိုတော့ပြီးမှပညာရေးကိုကျမတို့ကြည့်နေမယ်ဆိုလို့ရှိရင်ကျမတို့ပြည်သူပြည်သားတွေရဲ့လိုအပ်ချက်တိုင်းပြည်ရဲ့လိုအပ်ချက်ဒေသရဲ့လိုအပ်ချက်နဲ့ကျမတို့ဒီ needs တွေနဲ့ကျမတို့ဟိုပါပေါ့ဖြည့်ပေးနိုင်မဲ့အခြေအနေမရှိဘူးအဲ့ဒါကြောင့်မလို့ကျမတို့ဒီပညာရေးဟာဆိုလို့ရှင်ပြီးမှပညာရေးနဲ့ကျမတို့ဘလို့မှဟိုဆုံကျင်တဲ့အချိန်တနည်းနည်းကြာနဲ့ဆုံလဲဆုံလာနိုင်တယ်ဒါမှအခုလောလောဆယ်မှာဆိုလို့ရှင်ကျမတို့မဆုံနိုင်သေးဘူးကျမတို့ပြောလို့ရတယ်အဲ့တော့ဒီပညာရေးဟာဆိုလို့ရှင်ကလေးတွေရဲ့စိတ်ဝင်စားမှုဒေတာရဲ့အဓိကလိုအပ်ချက်တွေကိုအခြေခံပြီးမှဖွင့်ထားတဲ့အကြောင်းဖြစ်တဲ့အတွက်ကြောင့်မလို့ဒီပညာရေးတွေကိုကလေးတွေပေးနိုင်အောင်ကျမတို့ပေးနေတယ်အဲ့တော့ပြီးမှပညာရေးဒီပြီးမှအစိုးရနေပြီးမှကျမတို့ကို recognize လုပ်သည်ဖြစ်စေအတိအမှတ်ပြုသည်ဖြစ်စေမပြုသည်ဖြစ်စေဒီကလေးတွေဒီသူတို့ကိုနိုင်ကောမှာသူတို့စိတ်ဝင်စားတဲ့ပညာကိုရသွားမယ်ဒီပညာရေးမှာသူတို့ထူးချွန်သွားမယ်ပြီးလို့ရှိရင်ဒေသမှာလိုအပ်နေတဲ့နေရာတွေမှာသူတို့ကတောင်းထမ်းဆောင်ပြီးမှဒေသမှာဒေသရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းသွားမယ်ဆိုလို့ရှိရင်ကျမတို့အကြောင်းဖွင့်ရတယ်ကျမတို့ရဲ့ရည်ရွယ်ချက်ကပြည့်ပါတယ်လို့ကျမခံယူပါတယ်ပြီးမှပညာရေးကိုပြန်ကြည့်လိုက်မှဆိုလို့ရှင်ပြီးမှပညာရေးမှဆိုလို့ရှင်ကလေးတွေရဲ့စိတ်ဝင်စားမှုကလေးတွေရဲ့ထူးချွန်မှုကလေးတွေရဲ့ဒီနောက်ခံသမိုင်းကိုကြည့်ပြီးမှသင်ကြားပိုင်ခွင့်အခွင့်အလမ်းကိုပေးထားတာကိုကျွန်မမတွေ့ရှိရပါဘူး။ဘာလို့လဲဆိုတော့ဒီပြီးမှပညာရေးကတော့အားလုံးသိကြတဲ့အတိုင်းပေါ့နော်။ကလေးတွေရဲ့ဒီဆန္ဒအောင်တဲ့အမှတ်စင်းမှာအဓိကထားပြီးမှရွေးချယ်တာရှိတယ်။ပြီးတော့ဒီကလေးတွေอ่ะဆိုလို့ရှင်နောက်သူတို့ရဲ့အနောက်မှာဆိုလို့ရှင်မိဘတွေအနေနဲ့ဒီပညာပဲဆက်တင်ပါဟိုပညာပဲဆက်တင်ပါပြီးလို့ရှင်အခုကျွန်တော်ဗမာပြည်မှာဆိုလို့ရှင်ဗမာပြည်ပညာရေးမှာဆိုလို့ရှင်ဒီဆရာဝန်လိုင်းတို့အင်ဂျင်နီယာတို့ရမှာပဲဒါသူတို့ဘက်ကနေပြီးမှဒါကတော့ top education လို့သူတို့ခန့်ယူထားတယ်ဒါပေမဲ့အဲ့ဒါကြောင့်မလို့ကလေးတွေကသူတို့ပညာရေးကိုဆိုလို့ရှင်သူတို့ကိုယ်ပိုင်ရွေးချယ်ပိုင်ကိုမရှိဘူးအခုကျမတို့ဒီဘက်ကပညာရေးကကြတော့ကျမတို့ကလေးတွေကိုရွေးချယ်ပိုင်ခွင့်ပေးထားတယ်။သူတို့ဘယ် major ကိုသူတို့စိတ်ဝင်စားသလဲပေါ့နော်။အဲဒါကြောင့်မလို့အတိတ်ကကျမတို့ပညာရေးကပြီးမှပညာရေးနဲ့ကွာတယ်ဆိုတာကကလေးတွေသူတို့ကိုယ်ပိုင်ဆရာအောင်တဲ့ကလေးတွေသူတို့ကိုယ်ပိုင်ရွေးချယ်ပိုင်ခွင့်ကိုပေးထားတဲ့ပညာရေးဖြစ်ပါတယ်လို့